အလုံးမဲမင်္ဂလာပါ။MNDDC ကိုမဲနေကြနေပြီးတော့ကျိုးစုပါတယ်ညီမတို့မနေ့ဆုမဖြစ်ပါတယ်ညီမခုပြပြပေးတတ်မှာတော့ညီမျိုးအဖြူမဲပုံလေးကိုဒီဘက်ကကာလာလိုမျိုးလှတော့လုပ်ပြပေးတတ်မှာဖြစ်ပါတယ်အရင်ဆုံးဖိုင်နေရနေပြီးတော့ပုံလေးတမုံတော့ရှိပါမယ်ဖိုင်ဖိုင်ရနေပြီးတော့ open keyboard ဆိုရင်တော့ control နဲ့လည်းယူရပါတယ်မိမိယူမဲပုံကိုကလေးချပြီးတော့open ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဝင်ရှင်တော့ဒီပုံရေဆုံးစိုက်ချိုးပါမယ်ခွတ်တူလေးကိုခွတ်တူကိုယူပြီးတော့စိုက်ချိုးမယ်ဝိုင်းမှာကြောက်တန်းထားပါမယ်ဟိုက်ကိုလည်းတန်းထားလိုက်မယ်ပြီးရင် resolution ကကြောက်300ပဲထားပါမယ်
ဒီလိုရှိရင်တော့အကလစ်ထောက်ပြီးမိတ်ဆက်လိုက်ရှင်ပြပါမယ်မိတ်ဆက်လိုက်ရှင်အကြောင်း1 2 3 4ပြလို့ရပါတယ်တိုက်တန်ညီမတော့ 1 မဲ့ပြလိုက်ပါမယ်ပြီးရင် Selection be like me, baby dodge, you know. You will bother Lily in a chair like bar. Selection fashion as you know, select Salagan to be your distress of selection Paluia the look. You will boss, you know, controlled in a selection Paluia body. Lose a selection Pel Dabai. Pel Dodge, you know, Delia Wango, controlled in a Lia type ball like Bame. Why we dodge in the cool? Control your PV select maybe a link chat like Bame, like I have your Lia Wango, you look at her, man. ก็ไปดูอ่ะရှင်เนาะညီညာလေးมาบันดูเลียวอยู่ပါมั้ยพี่ๆเอาปอยเตอร์ไซค์โกจ้ะเราคิดว่าบัวกุญแจกุญเมลีเนี่ยจี้ติลงอยู่ပါတယ်ညီညာလေးมาเนี่ยคงมวยเลียวเนเน่เลียวแม้ไปไล่ပါมั้ยเนี่ยเราเนี่ยแช่ไปดูอ่ะဆိုရင်เนาะดอดูเลียวอยู่ပါมั้ยดอดูเลียวอยู่ပြီးတော့ဒီ ပါနာဆက်ကိုမိမိလုံးမဲ့နေရာကိုကြည့်ပြီးတော့အကြည့်သေးလို့ပါမိမိလုံးပြီးတော့ဆိုရင်တော့ဒီအသားလေးရလေးကိုပန်နူးလေးနဲ့ထိထုတ်ပါမယ်ပန်နူးလေးကိုယူလိုက်ပါ အဲ့ဒီထောက်ပြီးမိတ်ဆက်လက်ရှင်ပြလိုက်ပါမယ်မိတ်ဆက်လက်ရှင်ကိုဝမ်းပြလိုက်မယ်ပြီးပြီးတော့ရှင်တော့ညီညာလေးမှာလေယာဝမ်းကုန်ပြီမှာပဲကွန်ထရိုးခြင်းနဲ့လေယာပွားလိုက်ပါမယ်လေယာပွားပြီးတော့ကာလာတင်ပါမယ်ကာလာထည့်မယ်ဆိုရင်တော့အမေအမေကနေပြီးတော့ဂျက်စမန်ဂျက်စမန်ကနေပြီးဟူးဆက်ဂျူရေးရှင်းနဲ့ကာလာတင်လို့ရတယ်လို့ကာလာဘဲလဲကွန်ထရိုးပြီးနဲ့လဲကာလာတင်လို့ရပါတယ
မြောက်ကလာတင်ပြီးတော့ရှင်တော့မီလိုဂျင်နဲ့နေအနေထားကိုရပြီဆိုရင်โอเคလေးကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီကလာလေးကိုနည်းနည်းအရောက်ဖြောက်ရှင်နေဆိုရင်အော်ဖာစတီကိုနည်းနည်းရှော့ပြလိုက်ပါဒီဘက်ကပုံလို့ပုံကိုတစ်ချက်ချိုးကြည့်လိုက်ပါမယ်ပြီးတော့အော်ဖာစတီကိုနည်းနည်းတင်လိုက်မယ်
ແກລີຖ້າວີເມສເລຊັນບີແມ້ເມສເລຊັນວ່າແມ້ບີບາແມ້ບີໂອເຄໂອເນໄລບາເນໄລບີລູຊິເນາະດຽວມາລຽວັນກໍບີໂອສະເລັບບີຖ້າບາແມ້ບີບີດາຊິເນາະຄອນໂທຈິນເລຍາປွားໄລບາປွားບີດາຊິເນາະດຽວອະຕາຍອງກາລາລີລົ້ມມາຜິດແດ່ດ້ວຍອີ່ໂຊອີເມອີເມຈກະນິບີອະເຈັດເມນຊຸບີເລເວນແລເລເວອະນິບີອະກາລາຕິນລູຍາດລູຄິບໍ່ປွားຊິເນາະຄອນໂທອັນແນແລກາລາຕິນລູຍາບາແດ Mula bidang sih, nak kontrol bina, nak terus terus di mana? Resolusi no, bila jenah tala yang liu ya live siapa eh? Ya live resolusi no. Biar cerau liu leh lupa me. แล้วก็ลิทาวเมสเลยใช่ไหมไปไหนบ้างไหมไปดูด้วยใช่ไหมเนาะเรียกว่ากบมาไหมคอนโทรลจีเนียร์ไปไหนไหมว่าไปยังคอนโทรลเอลลินเนติไหนไหมถึงด้วยใช่ไหมโอเคไหนไปบ้างไหนไปดูด้วยใช่ไหมว่าคอนโทรลบี Milo jenah tak kalau liu ya bisanya okey untuk beli apa? Nampi dah sih nak di mana pernah liu liu? Nanti liu pada bulan nanti mana? Agli tau, macam mana beli apa? Dia awak kau biasa lah, mah biasa kontrol jenis ni apa lagi mah? Kau biasa sih nak kontrol ane? Alin di lagi ba? Biar okay ane? Ane biasa sih nak di lubang jenis ni lagi siapa eh? Yang lagi sih nak di mana? Biko lubang dulu ni lagi ba mah? ไอ้กลิ่นทับวิ่งไม่ใช่เลยใช่ไหมบ้าไหมดูเช่นเลี้ยวก็วิ่งสลับมาคอนโทรลเช่นเลี้ยวปะปะวิ่งดูเช่นคอนโทรลอันเนี้ยอันนี้จะไรบ้าไหมโอเคโอ้ไม่เป็นไรบ้าไม่ดูเช่นเนาะที่ตอนนี้อะไรอยู่สมัครดูลีเนี่ยนั่นนี่ไล่ชอบบีบ้าไหมสมัครดูลีอยู่ไรบ้าอยู่แค่ยังจะดูลีอะไร เดี๋ยวผมไปแล้วเรียลิโอสมัครดูในไลฟ์ชมเอสเอ็นดีมาแล้วเรียลิโอสลับมาไลฟ์บ้า
Why not? I go jalo. You mean low money? I'll give you. I'll give you low life. Ba. Nhà lý mà nên nếu buồn thì rồi đi hà lý ở lại yên liệu sẽ làm mà bị lại phải bảo mẹ. Bạn du lịch này lại ba. ကလေးထောက်ပြီးမက်ဆလက်ရှင်ပြလိုက်ပါမယ်ပြီးတော့ရှင်တော့ဒရီလုပ်လိုက်ပါလုပ်ပြီးတော့ကွန်ထရိုးဒီနဲ့ဆလက်ရှင်ဖြောက်လိုက်ပါပြီးတော့ရှင်တော့ဒီလေးအတော့လေးအလေးကိုနေရာပေါင်းလိုက်ပါမယ်ရှစ်ဖလေးကိုပြပြီးတော့မီလိုဂျန်နေရာမှာနှိမ့်နှိမ့်ပြီးကွန်ထရိုးအီးနဲ့နေရာပေါင်းလိုက်ပါဒီမှာအင်းနေရာလေးကိုမျိုးလုံးမဲ့ကြည့်လိုက်ပါ ကွန်ထရိုးအီးနဲ့ပေါင်းပေါင်းပြီးတော့ရှင်တော့ဘက်ဂရောင်းကာလာလေးထည့်ပါမယ်ဒီဟာတစ်ခုလေးကိုကွန်ထရိုးနဲ့ဆက်လက်မှတ်ပြီးလိမ့်ချိတ်ထားပါဘက်ဂရောင်းကာလာဘက်ဂရောင်းထည့်မယ်ဆိုရင်တော့ဖိုင်ဖိုင်ကနေပြီးတော့ ဝိုင်ကတော့စက်ထားမယ်ဟိုက်ကိုလည်းစက်ထားမယ်ပြီးရင်ဝယ်ဆလူရှင်းရကြအောင်တော့ရထားပေးပါမယ်ပြီးတော့ရှင်တော့ဒီဟာကိုမုတ်တူလေးနဲ့ယူလာပါမယ်ဒီဘက်ကောင်လေးကို လီယာရဲ့အောက်ကိုချပစ်လိုက်ပါ။တရားကိုရှစ်ပြေအော်ဒါပြီးနည်းနည်းသေးကြည့်လိုက်ပါမယ်။မိလူကျန်တဲ့နေရာကိုချပြီးတော့ဆိုရင်တော့အမှန်ကိုချစ်ချပြီးတော့ရင်ဒီမှာဘက်ကောင်လေးကိုဒီဘက်ကိုနည်းနည်းရွှေ့လိုက်ပါမယ်။ ဒီလိုဆိုလို့ရှိရင်တော့ဒီဘက်ကပုံလိုမျိုးရလာပြီဖြစ်ပါတယ်။ရလာပြီဆိုရင်တော့ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့5 ဖိုင်ကနေပြီးတော့ CF ဒီဘက်ဘွားဆိုရင်တော့ကွန်ထရိုး CS ကိုလည်းနှိပ်လို့ရပါတယ်။စေးအောင်ရွာကွန်ပျူတာမီလိုဂျန်နေရာမှာစေးလိုက်ပါ။ဒီပုံကိုပြန်ပြီးတော့ပြင်ချင်သေးရဆိုရင်တော့ PSC ဖိုင်နဲ့တင်ပြရမှာဖြစ်ပါတယ်။ပြန်ပြင်တော့ဆိုရင်တော့ဒီဘက်ဖိုင်နဲ့တင်ပြရမှာဖြစ်ပါတယ်။ပြင်စေးကိုနှိပ်လိုက်ပါ။ဆိပ်ပြီးတော့ဆိုရင်တော့ဒီလိုမျိုးအဖြူမဲအဖြူမဲကလာလေးကိုလိုကာလာရောင်လေးနဲ့ဖြစ်အောင်လိုတက်မယ်လို့ထင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။